မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Word မှာလူသိနေပြီးတော့စာစီစာရိုက်ပြုလုပ်ရာမှာအရန်အသုံးဝင်တဲ့တက်အသုံးပြုတဲ့နည်းလမ်းလေးတွေကိုဒီသင်ခန်းစာလေးမှာကျွန်တော်သင်ပြပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရာအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်Microsoft Word software ပွင့်လာပြီဆိုရင်တော့အခုမှစပြီးတော့စာရီစကိုစပြီးတော့ရိုက်မှာဖြစ်တဲ့အတွက် Blank Document ဆိုတဲ့ထဲကိုဝင်ပေးရပါမယ်Blank Document ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့စာတွေကိုစပြီးတော့မရိုက်ခင်မှာလိုအပ်တဲ့စာရွက်စိုက်လေးတွေကိုကျွန်တော်တို့အရင်ဆုံးပြုပြင်ပြောင်းလဲပေးဖို့လိုပါတယ်ဒါလေးတွေပြောင်းလဲပေးဖို့ရာအတွက်ကျွန်တော်တို့ layout ထဲကနေပြီးတော့မှ site ဆိုတဲ့ထဲမှာကိုယ်အသုံးပြုမဲ့စာရွက်စိုက်လေးတွေကိုပြောင်းလဲပေးလို့ရပါတယ်ကျွန်တော်ကတော့ဒီမှာက A4 စာရွက်လေးနဲ့ပြောင်းလဲပြမှာဖြစ်တဲ့အတွက် A4 စာရွက်ကိုအသုံးပြုပြီးတော့မှပြပေးမှာဖြစ်တဲ့အတွက် site ဆိုတဲ့နေရာလေးမှာ A4 ကိုရွေးလိုက်ပါတယ် orientation ဆိုတဲ့နေရာမှာတော့စာရွက်ကိုအထောင်လိုက်လေးနဲ့ပဲရေးမှာဖြစ်တဲ့အတွက် portrait ဆိုတာလေးပဲရွေးခဲ့လိုက်ပါတယ် margin ဆိုတဲ့နေရာမှာတော့ကျွန်တော်တို့ပတ်ပတ်လည်တစ်လက်မစီပဲယူခဲ့လိုက်ပါတယ်ဒါကြောင့် normal ဆိုတာလေးကိုရွေးခဲ့လိုက်ပါတယ်စာရွက်ကဒီမှာမြင်ကွင်းကြီးကအရင်ကြီးနေတယ်ဆိုရင်တော့အောက်မှာရှိနေတဲ့ view shortcut နေရာကနေပြီးတော့ zone and zone အောင်ကျွန်တော်တို့စာရွက်ကိုအချုံအချက်ပြုလုပ်လို့ရပါတယ်ကိုကြိုက်နေတဲ့ပုံစံလေးလုပ်လို့ရပါတယ်ကျွန်တော်တို့ကဒီကနေပြီးတော့မလုပ်ချင်ဘူးဆိုရင်လည်း keyboard ကနေပြီးတော့ control လေးကိုလက်ကဖိမောက်ရဲ့ဘိန်းလုံးလေးနဲ့လည်းအတိုးအလျှော့ကျွန်တော်တို့ပြုလုပ်လို့ရပါတယ်ဒါလေးတွေအားလုံးကျွန်တော်တို့ကစာမရိုက်ခင်မှာပြုပြင်ပြောင်းလဲပြီးသွားပြီဆိုရင်တော့ဒီသင်ခန်းစာလေးမှာကတက်အသုံးပြုတဲ့နည်းလမ်းလေးသင်ပြပေးမှာဖြစ်တဲ့အတွက်တက်ဆိုတာကကျွန်တော်တို့ဘာကိုပြောတာလဲဆိုတာလေးကိုတစ်ချက်သိထားဖို့လိုပါတယ်တက်ဆိုတာကတော့ကျွန်တော်တို့ keyboard ကနေပြီးတော့မှ keyboard မှာကျွန်တော်တို့တက် key လေးပါတယ်ကိုကစာရီရိုက်လိုက်တယ်တက်လေးတစ်ချက်ခုံလိုက်တယ်ဆိုရင်သူကပုံမှန်အားဖြင့်တော့လက်မဝက်လောက်လေးပဲသူကခုံသွားတယ်တက်တစ်ချက်ခုံလိုက်တယ်လက်မဝက်လောက်လေးပဲသူကခုံသွားတယ်ဒါအောင်မှကျွန်တော်တို့ကစာရီရိုက်တဲ့အခါမှာ keyboard ကနေပြီးတော့တက်တစ်ချက်ခုံလိုက်တာနဲ့တပြိုင်နက်ကိုရောက်စေခြင်းတဲ့နေရာမှာတန်းပြီးတော့မှတက်လေးတစ်ချက်ခုံလိုက်တာနဲ့ရောက်သွားစေခြင်းတဲ့အခါမျိုးမှာတက်ကိုကျွန်တော်တို့ကအသုံးပြုပေးရပါတယ်ဒီတော့ကျွန်တော်တို့က Microsoft Word မှာတက်အသုံးပြုဖို့ရာအတွက်တက်ကိုဝင်တဲ့အခါမှာနီလန်းနှစ်ခုနဲ့ဝင်လို့ရပါတယ်ပထမနည်းကတော့ကျွန်တော်တို့ home tab ထဲကနေပြီးတော့မှ paragraph ဖောက်ထဲကနေ paragraph dialog ဖောက်လေးကိုတစ်ချက်ဖွင့်ပြီးတော့ဒီအောင်လေးမှာကျွန်တော်တို့ tabs tab ဆိုတာလေးရှိပါတယ်ဒီရဲ့နေရာကနေပြီးတော့လေကျွန်တော်တို့ Microsoft Word မှာ tab ဆိုတာလေးကိုကျွန်တော်တို့ဝင်လို့ရပါတယ်တကယ်လို့ဒီကနေပြီးတော့မှကျွန်တော်တို့မဝင်ချင်ဘူးဆိုရင် Microsoft Word ရဲ့အပေါ်မှာပေတံဘားလေးရှိတယ်ဒီရဲ့ပေတံဘားလေးကနေပြီးတော့လေတစ်စင်တက်လေးတွေကိုကျွန်တော်တို့စိတ်တိုင်းကျသတ်မှတ်ပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်တခါလေးမှာကျွန်တော်တို့ဒီရဲ့ပေတံဘားလေးကပျောက်နေတတ်ပါတယ်ကိုက Microsoft Word အသုံးပြုရင်းနဲ့ပေတံဘားကပျောက်နေလို့ပြန်ပြီးတော့ပေါ်ချင်ပါတယ်ဆိုရင်တော့ view ဆိုတဲ့တက်ထဲကနေပြီးတော့ ruler ဆိုတဲ့နေရာမှာအမှန်ချင်းလေးဖြုတ်ထားတယ်ဆိုရင်တော့ပေတံဘားကပျောက်နေပါလိမ့်မယ်ဒါကိုပြန်ပေါ်ချင်တယ်ဆိုရင်တော့ view ထဲကနေပြီးတော့ ruler ဆိုတဲ့နေရာလေးမှာအမှန်ချင်းလေးပြန်ပြီးတော့မှထည့်ပေးထားရမှာဖြစ်ပါတယ်ဒီလိုမျိုးထည့်လိုက်ပြီဆိုတာနဲ့ဒီမှာပေတံဘားလေးပြန်ပြီးတော့ပေါ်လာပြီဖြစ်ပါတယ်ပေတံဘားပေါ်လာတဲ့အခါမှာကျွန်တော်တို့ကစာရီစပြီးတော့ရိုက်မယ်အခုဒီမှာတော့ကျွန်တော်တို့ကတက်ကိုအသုံးပြုရတဲ့နမူနာရိုက်ပြပေးဖို့ရာအတွက်ကျွန်တော် CV ဖောင်လေးတစ်ခုလောက်ရိုက်ပြပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က CV ဖောင်ရိုက်မယ်ခေါင်းစဉ်လေးတက်မှာဖြစ်တဲ့အတွက် home tab ထဲကနေ paragraph group ထဲမှာကာစာကိုအလဲကောင်စင်တာလေးကိုပြောင်းလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့စာလေးတွေစပြီးတော့ရိုက်မယ်ကျွန်တော်တို့အခုရိုက်လိုက်တဲ့စလုံးတွေကအသေးတွေနဲ့ထွက်နေတယ်စကလုံးအကြီးတွေကြီးပဲရိုက်ချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ကတ်လောက်မီလေးကိုဖွင့်ပြီးတော့မှအလဲကောင်စင်တာလေးကိုချိန်နဲ့စာလေးစပြီးတော့မှရိုက်ပါမယ်CURICULUM ပေါ့နော် curriculum curriculum value ဆိုပြီးတော့ရေးလိုက်ပါတယ်အန်တာလေးခောက်ပြီးတော့မှအောက်တစ်ကြောင်းအောင်ဆင်းလိုက်တယ်ဒီတစ်ခါတော့ကျွန်တော်တို့ကစာရွက်ရဲ့ဘယ်ဘက်အချမ်းကနေပြီးတော့ပဲကတ်ပြီးတော့စာတွေကိုရေးမှာဖြစ်တဲ့အတွက် paragraph group တွေကနေ align left ဆိုတာလေးကိုပြန်ပြီးတော့ရွေးပေးထားရပါမယ်ဒီလိုမျိုးလေးရေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့နာမည်စပြီးတော့မှရေးပါမယ်နာမည်လေးစပြီးတော့မှရေးလိုက်မယ် name ဆိုပြီးတော့ရေးလိုက်ပါတယ်အခုဒီမှာကျွန်တော်တို့ keyboard ကနေပြီးတော့တက်တစ်ချက်လောက်ခုံကြည့်လိုက်မယ်ကျွန်တော်တို့ name ကနေပြီးတော့သူကဒီလောက်အနေထားလေးပဲတက်လေးကခုံသွားတာကိုတွေ့ရတယ်ကျွန်တော်တို့လိုချင်တာကဒီကနေပြီးတော့လိုချင်တာမဟုတ်ဘူးနာမည်တွေ address တွေဖုန်းနံပါတ်တွေကျွန်တော်တို့ရေးတဲ့အခါမှာဆိုရင်
တခါတည်းကျွန်တော်တို့ကိုရောက်စိတ်ချင်တဲ့နေရာလောက်ကနေပြီးတော့တက်လေးစပြီးတော့တတ်မှတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ပါရာဂရက်ဂရုတွေကပါရာဂရက်ထိုင်ရလောက်ပေါက်လေးကိုဖွင့်ပြီးတော့တက်ဆိုတဲ့အထဲကိုဝင်ပြီးတော့လည်းတတ်မှတ်လို့ရတယ်ဒီလိုမှမဟုတ်ဘူးကျွန်တော်တို့ပေရန်ဘားလေးကနေပြီးတော့လည်းအလွယ်တကူတက်လေးတစ်ခုလောက်တတ်မှတ်လို့ရတယ်ကျွန်တော်ဒီမှာကိုတတ်မှတ်ချင်တဲ့နေရာလေးမှာမောင်ရဲ့လက်ကလေးလေးနဲ့ကလေးတစ်ချက်နှိပ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့တက်လေးဝင်သွားတာကိုတွေ့ရပါလိမ့်မယ်နှစ်လက်မနေရာလေးမှာတက်လေးဝင်သွားတယ်ဒါဆိုကျွန်တော်တို့ဒီနေရာမှာကာစာရောက်နေတယ်ကီးဘုတ်ကနေတက်ကီးတစ်ချက်ခုံလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့သတ်မှတ်လိုက်တဲ့တက်နေရာလေးကိုတခါတည်းသူကရောက်သွားတာကိုတွေ့ရပါလိမ့်မယ်တက်တွေသတ်မှတ်တဲ့အခါမှာတက်တွေမှာဆိုရင်သူကလက်တက်ရယ် right တက်ရယ် decimal တက်တွေဘားတွေဆိုပြီးတော့မှသူကတက်တွေကအမျိုးမျိုးရှိပါတယ်လက်ဆိုတာကတော့ကျွန်တော်တို့ဘယ်ဘက်ချမ်းကနေပြီးတော့မှစာရွယ်ညီထားပြီးတော့ရေးချင်တာလားဒါမှမဟုတ် center တက်အလဲကောင်ကနေပြီးတော့ထားချင်တာလား right တက်ညာဘက်ချမ်းကနေပြီးတော့ထားချင်တာလားdecimal တက်တွေဘားတက်တွေလည်းကျွန်တော်တို့ရှိတယ်အဓိကဒီရက်တက်တွေထဲမှာအသုံးများတာကတော့လက်ရယ် center ရယ် right ရယ်ဒီသုံးခုကကျွန်တော်တို့အသုံးများတာဖြစ်တဲ့အတွက်ဒီရက်သုံးခုလေးနဲ့ပဲကျွန်တော်တို့စမ်းပြီးတော့မှအသုံးပြုမှာဖြစ်ပါတယ်အခုဒီမှာကျွန်တော်တို့ကတက်လေးတစ်ခုသတ်မှတ်လိုက်တယ်နာမည်ရေးပြီးသွားပြီတက်တစ်ချက်ခုံလိုက်တာနဲ့နှစ်လက်မလောက်ကနေစပြီးတော့မှအညီညာလေးရေးသွားချင်တာဖြစ်တဲ့အတွက်နှစ်လက်မမှာထားထားတယ်ဒီတော့ကျွန်တော်တို့သတ်မှတ်လိုက်တဲ့တက်လေးကဒီရဲ့နေရာလေးမှာနှစ်လက်မဆိုတာလေးအော်တိုဝင်နေတာကိုတွေ့ရပါလိမ့်မယ်ဒီတော့ကျွန်တော်တို့ကတက်သတ်မှတ်ပြီးသွားပြီဆိုရင်တော့ okay လေးနေလိုက်လို့ရပါတယ်ဒီရဲ့တက်လေးတွေကိုကျွန်တော်တို့ကပြန်ပြီးတော့ပြင်ချင်တယ်ဆိုရင်ပါရာဂရက်ဂရုတွေကနေပြီးတော့တက်ထဲကနေပြီးတော့ဝင်ပြီးတော့ပြင်လို့လည်းရတယ်ဒီရဲ့တက်လေးပေါ်မှာကျွန်တော်တို့မောက်ရဲ့လက်ကလေးလေးနဲ့နှစ်ချက်နှိပ်ပြီးတော့လည်းတက်ရှိရဲ့နေရာလေးကိုအလွယ်တကူဝင်လိုက်လို့ရပါတယ်အခုဒီမှာတော့ကျွန်တော်တို့ကအလွယ်တကူဝင်လိုက်တယ်နှစ်လက်မနေရာလေးမှာထားထားတယ်ဘယ်ဘက်ချမ်းနေပြီးတော့ပဲစာတွေကိုအညီညာရေးချင်တာဖြစ်တဲ့အတွက်လက်ဆိုတာလေးကိုပဲရွေးပေးထားပြီးတော့ okay နှိပ်လိုက်ပါမယ် okay နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ keyboard ကနေပြီးတော့ full color လေးရေးလိုက်ပါတယ်ပြီးရင်တော့နောက်ထပ်တစ်ချက်ခုံလိုက်တယ်ဆိုရင်ကျွန်တော်တို့က6လက်မကျော်လောက်ထိစာရွက်ရဲ့နောက်ဆုံးနားမှာသွားပြီးတော့ထားချင်တာဖြစ်တဲ့အတွက်ပေရန်ဘားလေးမှာ6လက်မကျော်လေးမှာမောက်ရဲ့လက်ကလေးလေးနဲ့ကလေးတစ်ချက်လောက်ထပ်ပြီးတော့မှတက်လေးတစ်ချက်လောက်သတ်မှတ်ပေးလိုက်ပါမယ်အခုဒီမှာကျွန်တော်တို့6လက်မလောက်မှာတက်တစ်ချက်လောက်သတ်မှတ်လိုက်ပါတယ်ဒီတော့ကျွန်တော်တို့ကသတ်မှတ်လိုက်တဲ့တက်လေးကလက်တက်လေးဖြစ်နေတယ်ကျွန်တော်တို့ကလိုချင်တာကစာရီကိုနောက်ဆုံးမှာဖြစ်တဲ့အတွက်ညာဘက်ချမ်းကနေပြီးတော့အညီညာလေးဖြစ်အောင်ထားချင်တာဖြစ်တဲ့အတွက်ဒီရဲ့တက်လေးပေါ်မှာနှစ်ချက်နေပြီးရင်တော့ဒီမှာညာဘက်ချမ်းနေပြီးတော့ညီချင်တာဖြစ်တဲ့အတွက် right ဆိုတာလေးကိုရွေးပေးထားပါမယ်ရွေးပြီးသွားပြီဆိုရင်တော့ဒီမှာ leader ဆိုတဲ့နေရာလေးမှာကျွန်တော်တို့က CV form မှာ dash line လေးတွေပါကိုယ်တိုင်မရေးချင်တာဖြစ်တဲ့အတွက်သူ့မှာတခါတည်းတက်ထဲမှာ dash line လေးတွေကိုသတ်မှတ်လို့ရပါတယ်ဒါကြောင့်ဒါလေးကိုရွေးလိုက်ပါမယ်ရွေးပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့က6လက်မတက်မှာသတ်မှတ်ချင်တာဖြစ်တဲ့အတွက်6လက်မဆိုတဲ့နေရာလေးမှာဆက်လက်လေးပေးထားဖို့လိုပါတယ်ဆက်လက်မပေးထားဘူးဆိုရင်တော့သူကဝင်ကျင်တဲ့နေရာတွေသွားပြီးတော့ဝင်နေလိမ့်မယ်เนาะဒါကြောင့်ကိုက6လက်မတက်မှာသွားပြီးတော့ပြင်ကျင်နေဆိုရင်6လက်မရှိတဲ့တက်လေးတစ်ခုမှာဆက်လက်လေးပေးပြီးတော့မှ right ထားမယ်ဒီကောင်လေးကိုရွေးလိုက်မယ် okay ဆိုပြီးတော့နေလိုက်မယ်ဒီမှာကျွန်တော်တို့ကသတ်မှတ်ထားတဲ့တက်လေးတွေကလောလောဆယ်2ခုရှိတယ်2လက်မရယ်6လက်မရယ်မှာ2ခုရှိတယ်6လက်မတက်မှာပြင်ကျင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ဆက်လက်လေးပေးတယ် right ကိုပြင်တယ်ဒါလေးကျွန်တော်တို့ရွေးလိုက်တယ် okay နေလိုက်တယ်ဒါဆိုကျွန်တော်တို့တက်ခုံကြည့်လိုက်ပါမယ် keyboard ကနေတက် key တစ်ချက်ခုံလိုက်တယ်ဒီမှာကျွန်တော်တို့ auto dash line လေးတွေသူ့လိုပါဝင်လာတယ်ကျွန်တော်တို့6လက်မလောက်ထိတက်က auto ရောက်သွားတယ်ပြီးရင်တော့ enter လေးခောက်ပြီးတော့မှကျွန်တော်တို့စာရွက်လေးကိုမြင်ကွင်းချုပ်ဒီပုံစံတန်းလေးကျွန်တော်တို့ CV form ကိုရေးသွားလိုက်ရုံပါပဲနေပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ father name ပေါ့တက်တစ်ချက်ခုံလိုက်မယ်full column လေးရေးလိုက်ပါတယ်တက်လေးတစ်ချက်ခုံလိုက်တာနဲ့သူ့လိုနောက်ဆုံးရောက်သွားပါလိမ့်မယ်ပြီးရင်တော့ enter လေးခောက်လိုက်မယ်day of birth ဆိုပြီးတော့ရေးလိုက်ပါတယ်တက်တစ်ချက်ခုံလိုက်တယ် full column လေးရေးပြီးတော့တက်လေးတစ်ချက်ခုံနောက်ဆုံးကို auto သွားလိုက်လို့ရပါတယ် enter လေးခောက်ပြီးတော့မှကျွန်တော်တို့စာတွေကိုဒီပုံစံတိုင်းပဲ CV form လေးတွေကိုအလွယ်ကူဆုံးနဲ့ရေးသွားလိုက်လို့ရပါတယ်ဒါကတော့ကျွန်တော်တို့တက်ကိုသုံးပြီးတော့မှရေးတဲ့နီလန်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်စာတွေကိုတော့ CV form မှာပြီးအောင်လေးရိုက်မပြပေးတော့ဘူးเนาะကိုယ်ရေးတဲ့အခါမှာဆိုရင်တော့ကိုကတက်ကိုသုံးတက်သွားပြီဆိုရင်ဒီပုံစံတိုင်းလေးနဲ့ကျွန်တော်တို့စာတွေကိုအဆုံးထိရေးသွားလိုက်လို့ရပါတယ်ပြီးတော့ကျွန်တော်တို့ကဒီရဲ့အောင်နာလေးမှာအန်တာခောက်ပြီးသွားပြီဆိုတာနဲ့ဒီအပေါ်မှာရှိနေတဲ့တက်တွေကိုမသုံးချင်တော့ဘူးနောက်ထပ်ပြီးတော့မှတက်လေးတွေအသက်သက်မှတ်ချင်တယ်ဆိုရင်လည်းရတယ်
လက်ရှိပေးပြီးသားတက်လေးတွေကိုဖြောက်ဖို့ရာအတွက်ကျွန်တော်တို့ပေးထားတဲ့တက်လေးပေါ်မှာမောက်ရဲ့လက်ကလစ်လေးနဲ့အောက်ကိုဖိပြီးတော့မှဆွဲလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့တက်ပေးထားတာလေးကပျောက်သွားတာကိုတွေ့ရလိမ့်မယ်6လက်မတက်လေးမှာလည်းဒီလိုပဲမောက်ရဲ့လက်ကလစ်လေးနဲ့အောက်ကိုဖိဆွဲလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့တက်ကပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီတစ်ခါကျွန်တော်တို့ကစာရေးစပြီးတော့ရေးချင်တာကတလက်မလောက်အနေထားကနေပြီးတော့စာရေးရေးမယ်ဒါကြောင့်ပေတံပါလေးမှာကျွန်တော်တို့တလက်မလောက်ကနေပြီးတော့စာလေးတွေကျွန်တော်တို့ပြန်ပြီးတော့ရေးလိုက်ပါတယ်သူ့တော့လေကောင်စက်တာကနေပြီးတော့စာလေးတွေကိုအညီအညာရေးချင်တာဖြစ်တဲ့အတွက်ဒီရက်တက်လေးကိုပြန်ပြီးတော့ပြင်ပါမယ်တက်ပေါ်မှာ2ချက်နှိပ်အလဲကောင်ကနေပြီးတော့ချိန်မှာဖြစ်တဲ့အတွက်စင်တာဆိုတာလေးကိုရွေးပြီးတော့ okay နှိပ်ခဲ့လိုက်ပါမယ်ဒီမှာကျွန်တော်တို့တက်လေးတစ်ချက်ခုံပြီးတော့စာလေးတွေစပြီးတော့မှရေးလိုက်လို့ရသွားပါပြီနေပေါ့เนาะကျွန်တော်တို့ရေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့တက်တစ်ချက်ခုံလိုက်ဟိုနောက်ကိုရောက်စီချင်တာဖြစ်တဲ့အတွက်9လက်မလောက်ကနေပြီးတော့တက်တစ်ချက်လောက်ထပ်ပြီးတော့မှတတ်မှတ်လိုက်ပါတယ်သူ့ကိုလည်းလေကောင်စင်တာကနေပြီးတော့ချိန်လိုက်မယ်စင်တာကိုရွေးပြီးတော့9လက်မဆိုတာလေးရွေးထားမယ်စင်တာဆိုတာလေးကိုရွေးပြီးတော့မှ okay နေလိုက်ဒါဆိုရင်တော့ဒီမှာ sign ပေါ့အန်တာလေးခောက်လိုက်ပါမယ်ကျွန်တော်တို့ဒီမှာနာမည်ဘယ်လိုပါဆိုပြီးတော့မှကျွန်တော်တို့ဒီပုံစံတန်းလေးတွေရေးလို့ရတယ်တက်လေးတစ်ချက်ခုံပြီးတော့မှကျွန်တော်တို့အခုလိုမျိုးလေးတွေအကုန်လုံးပြန်ပြီးတော့မှစိတ်တိုင်းကြရေးလို့ရပါတယ်အန်တာခောက်ပါမယ်နောက်ထပ်တက်တွေထပ်ပြီးတော့သတ်မှတ်ချင်တယ်ဆိုရင်လည်းရတယ်လက်ရှိပေးထားတဲ့ဒီရက်တက်လေးတွေကိုမောက်ရဲ့လက်ကလေးနဲ့အောက်ကိုဖိဆွဲချပြီးတော့တက်တွေကိုပြန်ပြီးတော့ဖြုတ်လိုက်လို့ရပါတယ်တက်လေးတွေကိုဖြုတ်လိုက်မယ်ဒီတခါတော့ကျွန်တော်တို့ကဒီမှာ3လက်မလောက်ရှိတဲ့လေကောင်လောက်ကနေပြီးတော့စာရေးစပြီးတော့ရေးချင်တယ်ဆိုရင်3လက်မလောက်လေးမှာကျွန်တော်တို့ကလေးတစ်ချက်နှိပ်ပြီးတော့တက်လေးသတ်မှတ်လိုက်လို့ရပါတယ်ပြီးရင်တော့တက်တစ်ချက်ကိုရေးချင်တဲ့စာလေးတွေအလွယ်တကူကျွန်တော်တို့အန်တာလေးခောက်ပြီးတော့မှအညီအညာလေးတွေကျွန်တော်တို့ရေးသွားလိုက်ရုံပါပဲဒါကတော့ကျွန်တော်တို့ Microsoft Word မှာလူတည်နေပြီးတော့စာရေးပြုလုပ်တဲ့အခါမှာရန်အသုံးဝင်တဲ့တက်အသုံးပြုတဲ့နည်းလမ်းလေးတွေဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းရန်အသုံးဝင်မယ်လို့ထင်ပါတယ်ဒါလေးတွေကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ